ครับจะเมยอยู่ตู่พอเต็มมื้อเนี่ยมาชื่อล่ะครับเนี่ยอ่ะเนี่ยพี่บ้ามื้อเนี่ยมาชื่อตันเนี่ยหมอชื่อยะกว่าโอเคเมไปได้ไอ้โหจะตุ้ยจုံเลยเนี่ยเปล่าๆมาครับเนี่ยเมไปได้ขาจะมาแล้วตูอ่ะโหตุ๊นะบะนะตูก็อุสุรีคว่ําตาบ่เนาะตะน้องงาโก25ตัวงาโก900จอว่าตะตะอุสุ600จอตะอุสุ950ตะอุสุไอ้ลูกกูคว่ํานี่ดิเนี่ยเว้ยนัมเบอร์ไกวินอยู่มั้ยตะแกตัวบ่ป่าวสุเลยตูอ่ะสายั่วตัวดิสายั่วแท้นัมเบอร์กูจิ๊กแกพี่แล้วชาพี่ดิอ่ะไปแต่คาจะတော့အခု तू อ่ะမဲပေးတဲ့ခါမှာဘယ်လိုလဲဆိုတော့ तू อ่ะတိုးဝက်မဲပေးဖို့အတွက် तू อ่ะအခန်းလေးတွေအသားလေးနဲ့ထောင်ထားတယ်။ဒါပေမဲ့အဆင်မပြေတာကြတော့အောက်ခံပြားမပါတဲ့အတွက် तू อ่ะအမှန်ချစ်တဲ့နေရာမှာပေါင်းပေါင်းချစ်လို့မရဘူး။အဲ့မှာတချို့ကကြတော့နားမလဲတော့ကြတော့ထပ်ပြီးတော့ချစ်ကြတယ်။ပြန်ပြီးတော့တခါထင်အောင်လို့ဆိုပြီးတော့တွန့်မာရတဲ့ချစ်ကြတယ်။အဲ့တော့ချစ်ကြတယ်မှာနှစ်နှစ်နှစ်ခုသုံးခုပုံမှန်မျိုးဖြစ်တတ်တယ်။အကွက်ထဲမှာတော့အကွက်ထဲမှာပဲ။ဒါပေမဲ့ तू อ่ะအမှန်ချစ်တစ်ချစ်တစ်ချစ်လို့မရဘူးဖြစ်နေ။အဲအဲ့လိုပုံစံမျိုးဖြစ်ပြီးနှစ်ထပ်ဖြစ်တော့ဗျာကျွန်တော်ဒီမှာနှစ်ထပ်ဖြစ်နေတဲ့အတွက်နောက်ထပ်တရွတ်ပြန်ပြီးပါကျွန်တော်တခုလေးဖြစ်အောင်လုပ်ရှင်နေသူလဲမဲဆာရွက်ကမရဘူးဖြစ်နေတိုင်းမှာတော့အဲ့လိုတောင်းကြတယ်တောင်းကြတဲ့ခါကျတော့အဆင်မပြေဘူးအဲ့ဒါကြတာအဲကျွန်တော်တော့မဲပေးတဲ့ခါကျတော့အဲ့လိုပဲပြောတော့အောက်ခံပြားလေးကိုပေါင်းပေါင်းမှုမှုနဲ့အမှန်ကြီးချစ်တဲ့ခါမှာဆင်ချောပြေးသွားတဲ့ချစ်လို့ရအောင်လို့လုပ်ပြီးသေးချင်တာပါပဲအဲ့လိုမျိုးဖြစ်တဲ့ခါမှာအဲ့လိုမျိုးနှစ်ထပ်သုံးထပ်ဖြစ်သွားရင်မဲအနေနဲ့ကဟိုဟာပင်မဲဖြစ်သွားမှာဆိုတာပေါ့နော်ဟုတ်ကဲ့အခုကြားနေရတာလေမဲတိစိတ်ကြားမှာစိတ်တိစိတ်မပေါဘူးလို့ပြောတယ်အဲ့ဒါခဏပေးခဲ့တဲ့အချိန်မှာရောအဲ့လိုစိတ်တိစိတ်ကြားပါလားမပေါဘူးလားခင်ဗျအဲစိတ်တိစိတ်ကြားတော့သူကအဲ့မဲအပေါ်မှာနာမည်ရေးတာတော့နေမှုကြနေတာတော့ကျွန်တော်စိတ်တိစိတ်ကြားတော့ဟုတ်ကဲ့ခင်ဗျကျေးဇူးတင်ပါတယ်ခင်ဗျ